မင်္ဂလာပါ။အားလုံးကိုစိတ်နှပြချမ်းသာချမ်းသာကြ၍ဘေးကင်းကအေးချမ်းကြပါစေလို့ဆုတောင်းပေးပါတယ်။ဒီနေ့မှာတော့ပျော်မွေးမှုအစစ်ဆိုတဲ့အကြောင်းစင်းနဲ့ဟောပါမယ်။ပျော်မွေးတယ်ဆိုတာကရုပ်ဝိထုပစ္စည်းတို့နဲ့တော့လည်းကောင်းကိုတယောက်တည်းစိတ်ထဲမှာဖြစ်သောအရာနဲ့တော့လည်းကောင်းကျင်နဲ့နှစ်သက်ပြီးတော့နေပျော်တာမျိုးကိုခေါ်တာကမ္မကုံအာယုန်တွေနဲ့ပျော်မွေးတဲ့သူကတစ်မျိုးရှိသလိုတဘာဝဓမ္မတွေကိုလေ့လာပြီးတော့တရားသဘောနဲ့မွေးလျော်တဲ့သူမျိုးဆိုပြီးတော့ရှိတယ်။အဲ့တော့ကမ္မကုံအာယုန်တွေနဲ့မွေးလျော်တဲ့သူတွေကတော့မွေးလျော်မှုအစစ်လို့ပြောလို့မရဘူး။ပျော်မွေးမှုအစစ်လို့ပြောလို့မရဘူး။ပျော်ရင်လည်းခဏဟောင်းသွားရင်ညင်ငွေသွားတာ။နောက်ထပ်အသက်ကိုထပ်ပြီးတော့လိုချင်တာ။ဒီတော့ပျော်မွေးမှုအစစ်မရနိုင်ဘူးဒီတစ်ခုရပြီးရင်အဲ့တစ်ခုကိုညီငွေသွားတယ်နောက်ထပ်အသက်အဆန်းတွေပေါ်သမျှကိုသုံးဆောင်ခြင်းတယ်ခံစားခြင်းတယ်အသက်တွေပေါ်သမျှနောက်ကိုလိုက်နေရင်လည်းကိုယ်ပင်ပန်းတယ်စိတ်ပင်ပန်းတယ်ကိုယ့်ရဲ့ဆန္ဒအာသာကိုလည်းပဲမတားနိုင်မစည်းနိုင်တဲ့အခါမှာပို့ပြီးတော့ဒုက္ခတွေရောက်ကြတယ်အမားတွေကြုံကြတယ်မြတ်စွာဘုရားဟောတဲ့တရားအရာဆိုရင်လိုချင်တယ်လို့ရှင်ဆင်းရဲမယ်မလိုချင်တဲ့နေ့ချမ်းသာတာပဲဒီတော့ချမ်းသာခြင်းအစစ်ကိုရဖို့အတွက်တရားနဲ့ပျော်မွေးမှသာချမ်းသာမှုအစစ်ကိုရတယ်လောကထဲမှာနေနေပင်မဲ့လောကုတ္တရာတရားရအောင်ကြင်ကြံကြိုးကုပ်အားထုတ်သွားရတယ်ကိုယ်ပဝင်ခြင်းမှာကိုယ်ထိတွေ့နေတဲ့အာယုံတွေကိုပဲအမြဲခြင်းကိုဆင်ခြင်ပြီးအဲ့ဒီမမြဲခြင်းကိုမြင်တော့ဉာဏ်တရားဖြင့်ပျော်မွေ့နေတယ်ဆင်းရဲခြင်းအဆိုးမရခြင်းဆိုတဲ့သဘောတရားတွေကိုနားလေသဘောပေါက်တဲ့ဉာဏ်နဲ့ပျော်မွေ့နေတယ်ဒါကြောင့်တာမန်ပုဂ္ဂိုလ်တို့လိုအမှားတွေများမှလည်းမဟုတ်ဘူးကုသိုလ်ကောင်းမှုကိုစုမိဖို့ကပိုများမယ်ကုသိုလ်တရားသမထဝိပဿနာတရားဒီတရားတွေနဲ့ပျော်မွေ့လာပြီဆိုရင်အေးချမ်းမှုကိုပဲပေးတဲ့အတွက်ကြောင့်ဒါပျော်မွေးမှုအစစ်ပဲကုသိုလ်ကောင်းမှုဆိုတဲ့နေရာမှာတန်တရာဝိစင်းရကထွက်မြောက်ပါစေလို့တကယ်ရည်ရွယ်ပြီးတော့လုပ်တဲ့ကုသိုလ်မှန်တယ်ဗျချက်ကလေးငှက်ကလေးခွေးကလေးကိုအစာကျွေးလိုက်တာပဲဖြစ်ဖြစ်တန်တရာဝိစင်းရကထွက်မြောက်ပါစေလို့ရည်ရွယ်ချက်အမှန်ဖြင့်တကယ်လွတ်မြောက်ခြင်းစိတ်ဖြင့်ပြုလိုက်တဲ့ကုသိုလ်မှန်တယ်ဗျကိုကိုကာလရှည်ကြကျင့်နဲ့နဲ့သမှုကိုပေးတယ်တောင်းတမှုမပါတော့ကုညင်မှုပံပိုးမှုမှတ်သမျှငါကုသိုလ်ရပြီသွားပြီပြုနိုင်ခဲ့သောကုသိုလ်ကိုပြုပြီသွားပြီမြတ်စွာဘုရားဟောသောမေတ္တာထားခြင်းတို့သီးခံခြင်းတို့ဥပိ္ပခာထားခြင်းဆိုတဲ့တရားတွေကိုလည်းကျင့်သုံးပြီးတော့အဲ့တရားနဲ့ပျော်မွေ့တဲ့အခါဘေးကင်းတယ်ငြိမ်းချမ်းတယ်ဒီတော့တရားနဲ့ပြောမွေခြင်းကအကျိုးကလည်းပဲအေးချမ်းမှုကိုစီကိုဦးတည်တာဖြစ်တဲ့အတွက်ကြောင့်ဒါပြောမွေမှုအစစ်ပဲတရားအရသာတွေ့သွားသောပုဂ္ဂိုလ်များအဲ့ဒီပြောမွေမှုကလည်းသူ့ကိုယုံထွက်ခိုင်းလို့မဖြစ်နိုင်တော့ဘူးတရားဘက်မှာလုံလုံရရစိတ်ရောက်သွားပြီသူ့ရဲ့ကိုယ်ကတရားနဲ့ခြုံလို့တရားကြောင့်လုံသွားပြီဒါကြောင့်တရားအရာတာကိုတည်သွားသောပုဂ္ဂိုလ်များတရားနဲ့သာပျော်မွေ့ကြတော့တာဒီပျော်မွေ့မှုအစစ်ကတော့လူချမ်းသာလည်းပေးစေတယ်နတ်ချမ်းသာလည်းပေးစေတယ်နိဗ္ဗာန်ချမ်းသာကိုလည်းရစေတယ်ဒါကြောင့်ချမ်းသာတရားအစစ်အမှန်တွေကိုပေးနိုင်သောကုသိုလ်တရားနဲ့ပျော်မွေ့ခြင်းတရားဓမ္မတို့ဖြင့်ပျော်မွေ့ခြင်းဆိုတဲ့ပျော်မွေ့မှုအစစ်ကိုရရှိနိုင်ပါစေလို့ဆုတောင်းပေးတယ်တရားနာသူအပေါင်းသူတော်ကောင်းတို့သူတော်ကောင်းနှလုံးကိန်းကြကုန်၍သူတော်ကောင်းတရားကိန်းကြကုန်၍အေးချမ်းပျော်ရွှင်အောင်မြင်ကြပါစေ။